Lila ရှစ်တယောက်ဖြစ်ဖို့ဆိုရင်ဘာလိုအပ်တာအောင်ဆရာ Lila ကောင်းတယောက်ဖြစ်ဖို့ဘာလိုအပ်တာလဲအော် okay ဟုတ်ပြီကျေးဇူးတင်မလီဖြည်းဖြည်းပြောလို့ရပါအမြန်တာဟိုရန်တွေ့တာကြာနော် Lila ကောင်းတယောက်ဖြစ်ဖို့အတွက်ဘာလိုအပ်တာလဲဆိုတော့ Lila ဆိုတာက Lila ဆိုတာက influence လုပ်တာလွှမ်းမိုးတာပဲမြန်အောင်မင်းတို့တခုပြောမယ်ဆိုလို့ရှိရင်အကောနိုင်ငံမှာဘိုလ်ချုပ်ကိုခုခုဘာလို့မမေ့သေးတာလဲကောင်းဆောင်ကောင်းမလို့ဘာလို့ကောင်းဆောင်ကောင်းဖြစ်နေတာလဲအဲ့တော့အခုအချင်းချုပ်တွေပြောပြမယ်ကောင်းဆောင်ကောင်းတယောက်ဖြစ်ဖို့အတွက်ကိုယ်လုပ်ငန်းမှာကိုယ်ဖွဲ့စည်းမှာအဲ့တော့အကိုရဲ့အတွေ့အကြုံနဲ့ပြောပါနော်အကိုရဲ့အတွေ့အကြုံရဆိုလို့ရှိရင်အကိုကိုတိုင်းစိုင်ခွဲတွေစပြီးတော့ဖွင့်ခဲ့တဲ့အချိန်တုန်းကစဖွင့်တုန်းကအကို leadership မကောင်းခဲ့ဘူးဘာလို့မကောင်းခဲ့ရလဲ leadership ကိုနားမလည်ခဲ့ဘူးနောက်ပိုင်းမှာ leadership နဲ့ပတ်သက်တာတွေလေ့လာပြီးမှအကိုသိလာတာ leader တယောက်မှရှင်းသင်ရှိလိုက်တဲ့စိတ်နေစိတ်ထား leader တယောက်မှရှင်းသင်ရှိလိုက်တဲ့အရေးချင်းအပြုအမူအဲ့ဒါတွေအကိုအကုန်စပြီးတော့သိလာအဲ့တော့အကိုစဖွင့်တဲ့အချိန်မှာအကိုလည်းလူတွေကိုဥမဆောင်နိုင်ဘူးဘာဖြစ်လို့လဲအကိုပွင့်လင်းပြောလို့ရှိရင်အဲ့တုန်းကအကိုကငါ့အတွက်ဆိုတာပဲကြည်ကြတာငါ့အတွက်ကြည်နေတဲ့ leader တယောက်ကခေါင်းဆောင်တယောက်ကအဲ့ဒီလူပြောတဲ့စကားကိုအဲ့ဒီလူနောက်ကို follow မလုပ်အဲ့တော့အခုစီမှာရှိတဲ့လူကောင်းတွေအများကြီးပဲအဲ့တော့ထွက်သွားဘူးတယ်။နောက်ပိုင်းမှာလီရော်တယောက်မှရှိသင့်ရှိလိုက်တဲ့အရေးချင်းစိတ်နေစိတ်တော့အကိုတိတဲ့အချိန်မှာအကိုဘာပြောင်းလိုက်လဲဆိုတော့ငါအတွက်ဆိုတာတဲ့အကိုကငါတို့အတွက်ကိုစဉ်းစားလိုက်တာ။ငါတို့အတွက်ကိုစဉ်းစားလိုက်တဲ့အချိန်ကစပြီးတော့လူတွေကိုကောင်းကောင်းဦးဆောင်လာနိုင်တယ်။အဲ့တော့လီဒါကောင်းတယောက်ဖြစ်ဖို့ဆိုရင်ငါအတွက်ဆိုတာတဲ့ငါတို့အတွက်ကိုစဉ်းစားရမယ်။တစ်ဖွဲ့လုံးစာအတွက်စဉ်းစားရမယ်။ဒီထက်ပိုပြီးတော့နောက်တစ်ဆင့်မြင့်ကျင်နေဆိုရင်အကိုရဲ့အတွေ့အကြုံကငါအတွက်ဆိုရင်တော့အဆင်မပြေဘူး။အာလီဒါကောင်းမဟုတ်။ငါတို့အတွက်ကိုစဉ်းစားလိုက်ပြီဆိုရင်လီဒါကောင်းဖြစ်လာပြီအဲ့ဒီတက်ပို့ပြီးတော့အထွတ်ထိပ်ကိုရောက်ချင်နေဆိုရင်ကို့အတွက်ကိုမစင်သားနဲ့သူတို့အတွက်ကိုစင်သားပဲဘိုးချုပ်ကိုဘာလို့ဒီနေ့ထိမမေးကြရလဲသူ့အတွက်သူစင်သားခဲ့လားစင်သားခဲ့တိုင်းပြည်အတွက်ပဲသူစင်သားအဲ့ဒါကြောင့်ဒီနေ့ထိရင်ထဲမှာရှိနေကြအဲ့ဒီအစင်ကမရောက်သေးဘူးခဏနေရောအဲ့ဒီအစင်ကအဲ့အစင်မရောက်သေးဘူးအဲ့တော့လောလောဆယ်အခုတို့ကစင်သားမှာငါ့အတွက်ဆိုတာကိုဖြုတ်လိုက်ငါတို့အတွက်ဆိုတာကိုစင်စားပေးအဲ့ဒါဆိုရင်ခေါင်းဆောင်ခေါင်းတယောက်ဖြစ်လာလိမ့်မယ်အဲ့ဒါဆိုရင်လူတွေကိုကောင်းကောင်းဥဆောင်လို့ရလာလိမ့်မယ်ရပြီလားအဲ့ဒါရိုးရိုးရှင်းရှင်းလေးပဲအခုအတွေ့အကြုံပြောလိုက်တာနော်ရပြီနော်โอเค